အလုံးပဲမင်္ဂလာပါဒီနေ့ပြောမှာက Marvel Ultimate Universe ရဲ့တော်အကြောင်းဖြစ်ပါတယ်ဒီ Universe မှာတော့အကုန်လုံးက Ultimate တွေကြီးပါပဲသူ့ရဲ့လက်နက်ကလည်း Ultimate မျော်နေရလို့ခေါ်ပါတယ် Ultimate တော်က Ultimate Avengers အဖွဲ့ဝင်ဖြစ်ပါတယ်တော်က Asgard မှာမွေးပြီး Odin ရဲ့သားဖြစ်ပါတယ်ဒီ Universe မှာတော့ Loki အပြင် Baldur ဆိုတဲ့ညီတစ်ယောက်ရှိပါသေးတယ်သူတို့သုံးယောက်ကတိုက်ပွဲတွေမှာအရန်ကိုအတွင်းညီလို့ Warriors 3ဆိုပြီးကြော်ကြပါတယ်ကျွန်တော်တို့ရင်းနေပြီးသား Frost Giant တွေရဲ့တိုင်းပြည်ဖြစ်တဲ့ Jotunheim နဲ့ Asgard ကြားကစစ်ပွဲကနှစ်ပေါင်းထောင်ချီကြာမြင့်ခဲ့ပါတယ်အဲ့ဒီစပွဲကိုဦးဆောင်ပြီးတိုက်ဖို့ Odin ကအကြီးဆုံးသားဖြစ်တဲ့တော်ကိုမျော်နီယာကိုပေးခဲ့ပါတယ်။ဒီမျော်နီယာကတော့တူတစ်ဖက်ပစိန်တစ်ဖက်နဲ့ Mainstream Universe ကမျော်နီယာနဲ့ပုံစံကွဲပြားပါတယ်။တာမမျော်နီယာထက်ပိုကျန်လို့ Ultimate မျော်နီယာလို့ခေါ်ပါတယ်။ဒီလက်နက်ကြောင့်နှစ်ထောင်ချီစပွဲကြီးကိုအဆုံးသတ်နိုင်ခဲ့ပါတယ်။စပွဲပြီးသွားလို့အောင်မွေးခံတဲ့အနေနဲ့ Odin က Asgard ကစစ်တီတော်တွေကိုတောင်းနမတ်တစ်ခုလုပ်ပါတယ်။ဒီတောင်းနမတ်မှာ Loki ကိုတော်ကနိုင်ပြီး Final မှာ Baldur နဲ့ကြိတ်ရပါတယ်။ Baldur နိုင်သွားပါတယ်။နောက်တော့ Loki က Asgard ကိုပုံကန်ပြီး Baldur ကိုတတ်ပစ်လိုက်ပါတယ်။Odin နဲ့ Loki တက်တာခံလိုက်ရလို့တော်ကပဲ Asgard ရဲ့ The Last One Standing အဖြစ် Loki နဲ့ရင်ဆိုင်ရပါတယ်။ Loki ကိုနိုင်မှုမျောနီယာရဲ့အစွမ်းကုန်ကိုထုတ်သုံးလိုက်ရပါတယ်။အကျိုးဆက်အနေနဲ့ Bifrost ပွင့်သွားပြီးတော်ကမိတ်ကတ်ခေါ်လူသားကဘာကို The Link ကွယ်ပြုတ်ချသွားပါတယ်။ကဘာပေါ်မှာအချိန်တစ်ခုထိနေပြီးနောက်မှာ Nick Fury ကသူ့ကို Super Hero တွေနဲ့ဖွဲ့စည်းမဲ့အဖွဲ့တစ်ခုတည်းကိုဝင်မှုလာဆွဲပါတယ်။တော်က Captain America ကိုလေးစားပေးမဲ့စစ်တပ်နဲ့ပေါင်းပြီးအလုံးမလုံးချင်ဘူးဆိုပြီးညင်လိုက်ပါတယ်။ဒါပေမဲ့ Hawk ကတောင်းညံပြီး Captain America တင်မလို့ဖြစ်တာကိုမြင်တော့မနေသာပဲဝင်ကယ်လိုက်ပါတယ်။အဲ့ဒီလိုနဲ့ဘတ်တန်မှာကက်ပြဲတိုနီစတက်ရဲ့နဲ့တငယ်ချင်းတွေဖြစ်သွားပြီး The Ultimates အဖွဲ့ထဲဝင်လိုက်ပါတယ်။ The Ultimates ကိုတော့ကျွန်တော်တို့က Ultimate Avengers လို့သိကြပါတယ်။ Ultimate တော်ရဲ့အခြေခံပါဝါတွေကကျွန်တော်တို့သိတဲ့တော်နဲ့အတူတူပါပဲ။မိုးကျိုးနဲ့ရာသီဂရုကိုထိန်းချုပ်နိုင်ပြီးစောင့်ရမ်းကြပါတယ်။ Classic တော်ထက်ပိုကျန်တာကတော့ပြန်မှုမျောနေရအောင်မလို့ပါဘူး။ဒီတိုင်းပြန်နိုင်ပါတယ်။ပြီးတော့တေပြီးသားနှစ်ဖရာတွေရဲ့ဝိညာဉ်ကိုမြင်နိုင်ပြီးစကားပြောနိုင်ပါတယ်။ဘေးလူအမြင်မှာတော့သူတယောက်တည်းစကားတွေပြောနေသလိုဖြစ်မှာပါ။ပြီးတော့သူ့ရဲ့ ultimate မျော်နီယာက MCU ရဲ့က Stormbreaker လိုပဲ Bifrost ကိုဆင့်ခေါ်နိုင်လို့ teleport လည်းလုပ်နိုင်ပါတယ်။ဒီ Thor version က mainstream universe ကတော့ထက်ကျန်းတယ်လို့ထင်ရပေမဲ့ပုံမကျန်းပါဘူး။ဘာလို့လဲဆိုတော့ ultimate Thor ရဲ့ power အများစုကသူ့ရဲ့ equipment တွေပေါ်မှီခိုးလုံးပါတယ်။သူ့ရဲ့မှော်ခပတ်ကိုချွတ်ထားလိုက်ရင်မျော်နီယာကိုလည်းမသုံးနိုင်ပဲသူ့ရဲ့ superhuman ability တွေအကုန်လုံးလည်းမရှိပါဘူး။ Taman Asgardian Warrior လေးပဲဖြစ်သွားပါတယ်။ဒီအချက်က Norse mythology ကိုတိုက်ရိုက်အခြေခံထားတာပါ။ Myth ထဲမှာလည်း Thor က magic belt ဝတ်ထားမှမျော်နီယာရဲ့မိုးကြိုးအစွမ်းကိုသုံးနိုင်ပါတယ်။ဒါပေမဲ့ mid ထဲကတော့ခပတ်ပါပါမပါပါတခြားအစွမ်းတွေတော့ရှိပါတယ်။နောက်ပိုင်း comic တွေမှာတော့ ultimate တော်ရဲ့ power တွေက Odin Force နဲ့ချိတ်ဆက်နေသေးသုံးလို့ရတယ်ဆိုပြီးပြင်လိုက်ပါတယ်။ခုနပြောတဲ့နှစ်တထောင်စစ်ပွဲမှာ Odin က ultimate မျော်နီယာကိုမပေးခင်သူ့ရဲ့ကိုယ်ပိုင်မျော်နီယာရှိပါသေးတယ်။အဲ့ဒီမျော်နီယာကတော့ကျွန်တော်တို့မြင်နေကြကုပါတော့ဘုံဖြစ်ပါတယ်။မျော်နီယာအဟောင်းကမိုးကြိုးအစွမ်းကိုသုံးလို့ရမရတော့မသိရပါဘူး။သုံးမရဘူးများပါတယ်။ Marvel က Ultimate Avengers 1 2ဆိုပြီး animated movie နှစ်ကားထွက်တာပါတယ်။အဲ့ဒီမှာ ultimate မျော်နီယာကြီးနဲ့တော်လဲပါပါတယ်။ပြီးတော့ Ultimate Avengers ရဲ့ feeling ကတခြားသူမဟုတ်ပါဘူး Hawk ပါ။ဒီနှစ်ကားအပြင် Marvel ရဲ့ထွက်ထားသမျှ animated movie အားလုံးကိုမြန်မာစာတမ်းတို့နဲ့ The Miss Telegram channel မှာမမောင်ပြီးကြည့်နိုင်ပါတယ်။မမကြီးက2000ကျပ်ထဲပါ။ထွက်ထားသမျှ DC animated movie 86ကားလုံးလည်းမြန်မာစာတမ်းတို့နဲ့ရှိပါတယ်။ဒါအပြင် Green Lantern, Teen Titans, Wolverine and the X-Men animated series တွေလည်းရှိပါတယ်။မမဝင်ကြတယ်ဆိုရင်တော့ description link ကနေဆက်သွယ်လိုက်ပါ။ဒါပါပဲဗျ။ Adios.